မထင်မရှားဘွားကနေလူတွေရဲ့အာယုံစိုက်ချင်းခံရရသူလူကာကူလူကာကူဟာအင်တာမီလန်နဲ့ဘယ်ဂျီယံလေရွေးစဉ်အသင်းရဲ့နာမည်ကျော်တိုက်စစ်မှုတစ်ယောက်ဖြစ်ပါတယ်ဒီနေ့ဒီချိန်မှာလူကာကူဆိုတဲ့နာမည်ကိုဘောလုံးပရိသတ်တိုင်းသိကြပေမဲ့လက်ရှိအနေအထားမျိုးဖြစ်မလာခင်တော့ကလူကာကူမှာဝမ်းနည်းစရာကောင်းတဲ့ဇလန်လေးတစ်ပုဒ်ရှိနေတယ်ဆိုရင်ပရိသတ်တို့အံ့ဩသွားကြမယ်ထင်ပါတယ်ငယ်စဉ်ကျောင်းသားဘွားမှာမိဘကမုတ်ဖိုးမပေးနိုင်လို့ထမင်းစားချိန်ရောက်ရင်အင်ဗီယံမီထမင်းစားရတဲ့ငွေချင်းတွေကိုမြင်မှုတွေ့မှုကြမယ်ထင်ပါတယ်အဲ့ဒီမှာလူကာကူလည်းတူပါဝင်ဖြစ်ပါတယ်။လူကာကူကကျွန်တော်အသက်6နှစ်အရွယ်တုန်းကပေါ့။ကျောင်းမှာထမင်းစားခြင်းပြီးရင်အိမ်ထိပြန်ပြီးနေ့လယ်စာစားခဲ့ရတယ်။ကျွန်တော်မိကနေ့စဉ်နေ့တိုင်းနေ့လယ်စာကိုတစ်မျိုးတည်းပဲစီစဉ်ထားတယ်။နို့နဲ့ပေါင်မို့ပေါ့။ငငယ်တုန်းကတော့ဘာကြောင့်ဒါတွေပဲစားနေရလဲဆိုတာကျွန်တော်မသိခဲ့ဘူး။ကျွန်တော်တို့အိမ်ကဒါပဲတက်နိုင်တယ်လို့တွေးခဲ့တယ်။ဒီလိုနဲ့တရက်ကြာတော့အိမ်ကိုကျွန်တော်ပြန်လာတဲ့အချိန်မိဖို့ချောင်းတွေကရေခဲတစ်တာနာမှာအမေကိုတွေ့တယ်။လက်ထဲမှာလည်းနွမ်းနို့ပလင်းတွေထည့်ထားတဲ့ box ကြီးနေပေါ့။ဒါကအိမ်မှာမြင်တွေ့နေကြမြင်ဝင်တစ်ခုပါပဲ။ဒါပေမဲ့ထူးဆန်းတာကအမေကနွမ်းတို့လေးကိုရေရီရောနေတာပါပဲ။အမေဘာကြောင့်ဒီလိုလုပ်လဲကျွန်တော်နားမလည်ခဲ့ဘူး။ပြီးတော့အမေကကျွန်တော်နဲ့အကိုကိုနေ့လယ်စာစီစဉ်ပေးတယ်။နောက်ပိုင်းကျွန်တော်နားလည်ခဲ့တယ်။ကျွန်တော်တို့ဟာနွမ်းတို့စစ်စစ်ဝယ်တောက်ဖို့ပတ်စံမတက်နိုင်ခဲ့ဘူး။ဒါကဆင်းရဲတဲ့အနေထားမဟုတ်ပါဘူး။ဒီထက်အခြေအနေဆိုးခဲ့ပါတယ်။ဒါပေမဲ့အမေကတော့အမြဲတမ်းပြုံးနေပြီးဘာမှမဖြစ်သလိုနေနိုင်ခဲ့တယ်လို့ပြောဆိုခဲ့ဘူးပါတယ်။လူကကူဟာငယ်ဘဝကိုခက်ခဲပေါင်းစုံနဲ့ဖြတ်တန်းခဲ့ရသူဖြစ်ပါတယ်။လူကာကူဟာဘဲဂျန်နိုင်ငံကဆင်းရဲမွဲတည်တဲ့အရက်မှာကြီးပြင်းလာရသူပါ။မိခင်ဖြစ်သူကနွမ်းတို့ဝယ်ဖို့ပတ်စံမလောက်ခဲ့တာကြောင့်လူကာကူတို့ညီကူဟာရေရောထားတဲ့နွမ်းတို့နဲ့ပေါင်မုတ်ကိုနေ့လယ်စာအဖြစ်နေ့စဉ်ရက်ဆက်စားသုံးခဲ့ရတယ်။တစ်ခါလေကြာရင်လူကာကူတို့မိသားစုဟာသုံးဘက်လောက်နေပါလျက်စင်မရပဲအမောင်ထဲမှာဂုံဆုံးခဲ့ရတဲ့နေ့ရက်တွေလည်းရှိခဲ့ပူပါတယ်။လျက်စင်မမြရတဲ့အချိန်မှာရေသုံးစရာမရှိခဲ့တာကြောင့်ရေမချိုးပဲအိတ်ခဲရတဲ့ညတွေဟာမရေတွက်နိုင်ခဲ့ပါဘူး။အိမ်ကလည်းကြွတ်တွေအများတန်းတောင်းကျမ်းနေတာကြောင့်ကျမ်းပြေပေါ်မှာကြွံပေါင်းရင်ထိုင်နေခဲ့ရတဲ့နေ့ရက်တွေလည်းရှိခဲ့ပူပါတယ်။ဒီလိုမျိုးအခက်အခဲပေါင်းစုံကြုံခဲ့ရပေမဲ့လူကာကူကဘယ်တော့မှလက်မလျှော့ခဲ့ပါဘူး။အဲ့လိုအခက်အခဲတွေကပဲလူကာကူကိုပိုပြီးတန်မာတဲ့လူတစ်ယောက်ဖြစ်လာစေခဲ့ပါတယ်။လူကာကူကဘောလုံးချစ်ပရိသတ်တွေကစိတ်ပိုင်းဆိုင်ရာကြံ့ခိုင်မှုတွေအကြောင်းပြောကြတယ်။ဟုတ်ပြီကျွန်တော်ကခမည်းတော်မြင်မှုသမျှဘောလုံးသမားတွေထဲမှာစိတ်ဓာတ်အခိုင်အမာဆုံးလူတစ်ယောက်ပဲ။ဘာကြောင့်လဲဆိုတော့ကျွန်တော်အကိုကျွန်တော်အမေတို့နဲ့အမောင်ထဲမှာရက်ပေါင်းများစွာထိုင်နေခဲ့ရတာကိုစဉ်းစားကြည့်ရင်သိနိုင်ပါတယ်လို့ပြောဆိုခဲ့ပါတယ်။ဒါကြောင့်လည်းလူကာကူဟာဆုံးဖြတ်ချက်တစ်ခုကိုခိုင်မာစွာချမှတ်ခဲ့ပါတယ်။အဲ့ဒါကတော့ကမ္ဘာအကောင်းဆုံးကစားသမားဖြစ်လာဖို့အတွက်ဘာမဆိုလှုပ်သွားမယ်ဆိုတဲ့ဆုံးဖြတ်ချက်ပဲဖြစ်ပါတယ်။ဆုံးဖြတ်ချက်ခိုင်မာမှုတွေနဲ့အတူလူကာကူဟာကမ္ဘာအဆင့်တိုက်စစ်မှုတရားဖြစ်လာခဲ့ပြီးမိသားစုကိုလည်းဆင်းရဲခြင်းကနေကယ်တင်နိုင်ခဲ့ပါတယ်။ဒါပေမဲ့လည်းနာမည်ကျော်လာတဲ့အမျှဝေဖန်တိုက်ခိုက်မှုတွေကိုလူကာကူတယောက်ခံစားခဲ့ရပါတယ်။အဆိုးဆုံးကတော့လူကာကူဟာလူမျိုးရေးခွဲခြားမှုတွေရဲ့တားကောင်ဖြစ်ခဲ့ရပါတယ်။လူကာကူဟာအသက်17နှစ်အရွယ်မှာကတည်းကရုပ်ပိုင်းဆိုင်ရာကြံ့ခိုင်မှုတွေကြောင့်ပြိုင်ဘက်ကစားသမားတိုင်းတတိထားခဲ့ရသူတယောက်ဖြစ်ပါတယ်။ဒါကြောင့်ပြိုင်ဘက်ကစားသမားတွေရဲ့မိဘတွေကလူကာကူကိုအသက်လိန်ကစားရည်ဆိုတဲ့စကားတွေနဲ့တိုက်ခိုက်ခဲ့ပါတယ်။လူကာကူကကျွန်တော်အိမ်ထဲက ID ကတ်ကိုယူပြီးသူတို့မိဘတွေကိုပြခဲ့ရတယ်။အဲ့ဒါတော့သူတို့ကကျွန်တော် ID ကတ်အစစ်ဟုတ်မဟုတ်ဆိုတာသေချာစစ်ဆေးနေကြသေးတယ်လို့ပြောဆိုခဲ့ပါတယ်။လူကာကူရဲ့ကစားသမားဘဝအပြောင်းအလဲကမထင်ထားလောက်အောင်ဖြစ်ခဲ့ရတယ်။အနာလန်နဲ့စာချုပ်ချုပ်ဆိုခဲ့တယ်။ချဲစီအသင်းရဲ့ခေါ်ယူခြင်းကိုခံခဲ့ရတယ်။ Everton နဲ့အတူ Premier League ရဲ့အကောင်းဆုံးတိုက်စစ်မှုတွေကတယောက်ဖြစ်ခဲ့ပြီး Manchester United ကိုပြောင်းရွှေ့ခွင့်ရခဲ့တယ်။ချဲစီကိုပြန်လာခဲ့တယ်။ဒါပေမဲ့အဆင်မပြေမှုများစွာနဲ့ Inter Milan ကိုပြန်ရောက်သွားတယ်။လက်ရှိချိန်မှာ Inter Milan အသင်းရဲ့အဓိကတိုက်စစ်မှုဖြစ်နေတဲ့လူကာကူကဥရောပရဲ့အကောင်းဆုံးတိုက်စစ်မှုတွေကတယောက်ဖြစ်ခဲ့ဘူးသူပါ။လူကာကူရဲ့မခံခြင်းစိတ်နဲ့စိတ်ဓာတ်ခိုင်မာမှုတွေကသူ့ကိုကမ္ဘာအကောင်းဆုံးတိုက်စစ်မှုတွေကတယောက်ဖြစ်စေခဲ့ပါတယ်။အခုဆိုရင်လူကာကူဟာလူတိုင်းကို ID ကတ်ထုတ်ပြစရာမလိုတော့ပါဘူး။သူဘာလို့လဲဆိုတာလူတိုင်းသိရှိနေကြပြီဖြစ်ပါတယ်။